ပါ DMC တင်တော်ရဲ့ book reading program ကနေအားလုံးကိုကျေးဇူးပါတယ်အဲ့တော့ကျွန်မဒီနေ့မှလည်းဖတ်ပြသွားခြင်းတဲ့စာအုပ်ကတော့ဆရာကြီးစိုးလင်းအောင်ရေးသားထားတဲ့စကားပြောရဖျားဆိုတဲ့စာအုပ်ထဲကနေတခန်းကိုဖတ်ပြသွားခြင်းပါတယ်အဲ့တော့ကျွန်မဒီနေ့မှဖတ်ပြသွားမယ့်အခန်းကတော့အခန်း5ဖြစ်ပါတယ်အချို့ရောအခက်ခဲတွေကဖရာအတန်တော်ကြားနိုင်တဲ့အရက်စီကိုသွန်းဖို့တယ်။ရှာတာတစ်ခုတွေ့တာတစ်ခုဆိုရဲခေါင်းစဉ်မှာပျောက်တာတစ်ခုတွေ့တာတခြားပျောက်နေတဲ့မြီးကိုရှာဖို့အဖေရဲ့စေခန်းချက်ရှော်လူစီကိုယောက်လာတယ်။တာမန်ကြည့်ရင်တော့ဒါဟာမဆန်းဘူးလို့ထင်ချင်းထင်မဲ့တကယ်တော့ဖရာကရှော်လူကိုမြင်းပျောက်ရှာရင်ရှမွေလာနဲ့တွေ့စေဖို့အတွက်အစီအစဉ်ရှိခဲ့ပြီးသားဖြစ်တယ်အချာစေခိုင်းတွေခိုင်းရင်ရရက်သားနဲ့တားကိုရှာခိုင်းတာကိုဒါကြည့်တခါတရံဖျားသခင်ကလူတစုံတယောက်ကိုအသုံးပြုပြီးတင့်အသက်တာကိုသူ့အလိုရှိတဲ့နေရာကိုပို့ဆောင်တတ်တယ်ယောသက်ကိုလည်းဖခင်ကအကိုရီစီကိုဆေလွတ်တာလဲတိုက်ဆိုင်မှုတစ်ခုမဟုတ်သလိုဒါဝိတ်ကိုကောလျက်စင်ခေါ်နေတဲ့စစ်မြေပြင်စီကိုအဖေကိုအသုံးပြုပြီးဆေလွတ်ခဲ့တာမဟုတ်လားတိုက်ဆိုင်ခြင်းဆိုတာဖျားသခင်စီမှာမရှိဘူးမြင်းပြောက်ရှာရင်းနဲ့နောက်ဆုံးပရိုဖက်ရှမွေလာစီကိုရောက်သွားပြီးသူ့အပေါ်မှာထားတဲ့ဖျားသခင်အလိုတော်ကိုကြားသိခွင့်ရခဲ့တယ်သူကိုယ်တိုင်ဖျားစီကအတန်ကြားတာမဟုတ်ပေမဲ့ဖျားအတန်ကြားနိုင်တဲ့လူတဦးစီကနေသစ်ကြားနာခြင်းပါစူးစားတော့လည်းမသွေးမစူးစားတဲ့အခါမှသွေးဆိုတဲ့ခေါင်းစဉ်မှာမြီးကိုသူကိုစွန်းကိုစားနဲ့ရှားပါတဲ့တည်တဲ့အစနာတောင်မကြားရဘူးနောက်ဆုံးလေ့ပြန်ဖို့ပဲရှိတော့တဲ့အချိန်မှာပရိုဖက်စီကိုသွားဖို့သူ့ငယ်သားကတိုက်တွန်းတယ်ဒါလေးပေးနာမှာရှိတဲ့လူတစုံတူတယောက်အားဖြင့်ဖခင်ကသူ့အလိုတော်ရှိတဲ့နေရာကိုလမ်းညွှန်ခြင်းဖြစ်တယ်ဖခင်ကမိသားစုအတွင်းရှိလူများပတ်ဝန်းကျင်ရှိလူပေါ်ကင်ဖက်တွေအားဖြင့်သစ်စကားပြောခြင်းဦးဆောင်ခြင်းကိုနေရာတော်တော်များများမှာတွေ့ရတယ်။ယောသက်ဒါဝိရှောလူတို့တုံးမှုကိုဖခင်ရဲ့စေခိုင်းခြင်းအဖြစ်သူ့အလိုတော်ရှိတဲ့နေရာကိုလမ်းပြခဲ့တယ်လို့ပြီးလက်မြင့်ကြီးကိုယေရှုကကားစင်တင်ခန်းကြီးတွေသူ့ဇနီးမတ်တဲ့အိမ်မက်အဖြစ်စကားပြောခဲ့တယ်။မတ်သဲခန်းကြီး29အငယ်19ထဲမှာတွေ့ရတာဖြစ်တယ်။ဗလံကိုညင်းရဲ့နှုတ်ကိုဖွင့်ခြင်းအဖြစ်စကားပြောပါတယ်ဆရာတယောက်ရဲ့တသိခံချက်ကိုပြန်လည်ဝင်ကပြရစေဒီနေ့သူစီကိုအာဖရိကတိုက်ကတိမ့်ချီလာတဲ့လူတွေအတွက်တရားဟောပေးဖို့ဖိတ်ကြားခြင်းခံခဲ့ရတယ်သူအရန်ဝမ်းမြောက်ခဲ့တယ်ဒါနဲ့အိမ်ပြန်ရောက်တော့အာတတယောဇနီးတွေကိုပြန်လည်ပြောပြတဲ့အခါမှာဇနီးတွေကပြောတယ်မတော်ပါနဲ့လားဆိုပြီးသူမထင်ထားတဲ့စကားဖြစ်တဲ့အတွက်အရန်စိတ်ဆိုးခဲ့တယ်နောက်ဆုံးတော့ဇနီးတွေတဘောမတူတဲ့အတွက်အဲ့ဒီခီးစဉ်ကိုသူလက်လွတ်လိုက်ရတယ်တတော်လေးအခဲမကြေရှိနေခဲ့တယ်ဒီနေ့တင်းတစ်ခုကြားရတယ်သူ့ကိုဖိတ်ခေါ်တဲ့ခီးစဉ်ကိုသွားတဲ့လူတွေလေရင်မတော်မဆကြုံရတယ်လို့သူကြားတဲ့အခါမှာသူ့မိမစီပြေးပြီးကျေးဇူးတင်တဲ့အကြောင်းပြောနိုင်တော့တယ်ဖခင်ကကိုယ့်အနီးပတ်ဝန်းကျင်မှာရှိတဲ့လူတွေအားဖြင့်လေစကားပြောနိုင်တယ်အတ္တတာမှာတခါတလေကိုစူးစားရှာဖွေတဲ့အရာကိုဘလောက်စူးစားစူးစားမရတာကြုံမှုမဲ့ထက်နဲ့ဘုရားသခင်ကရှောလူရှာတဲ့မြင်းကိုသူပြောချင်တဲ့စကားမကြားမချင်းမတွေ့စေဘူးတကယ်လို့များဘုရားစကားမကြားပဲတွေ့သွားရင်သူဟာဘုရားအလိုတော်ကိုသိခွင့်ရတော့မှာမဟုတ်ဘူးသူလိုချင်တွေ့ချင်တာဟာဤဖြစ်ပေမဲ့သူ့အတွက်ဘုရားစံစီတဲ့အရာဟာသူ့စန္ဒထက်အများကြီးပုံမြင့်နေတယ်။နောက်ဆုံးသူဖះစကားကိုကြားပြီးတဲ့အခါမှာတော့သူစူးစားလုံးကမတွေးတဲ့အမျိုးကိုတွေ့ပြီးဖြစ်ကြောင်းတင်းကောင်ကြားခဲ့တယ်မဟုတ်လား။ဒီလိုပဲတင့်တက်တာမှာဖះပြောချင်တဲ့စကားကိုမကြားမချင်းအချို့တော့အရာတွေကိုဘလို့မှမရနိုင်တာဟာအံ့ဩစရာမဟုတ်ပါဘူး။ဒီနေ့တင့်အပေါ်မှာပဲဖះထားတဲ့အကျဉ်းစီအလိုတော်ကိုတင်သိပြီးရင်တော့တင်နှစ်ပေါင်းများစွာစူးစားလို့မရခဲ့တာတွေတခဏချင်းမှရောက်လာလိမ့်မယ်ဖះအတန်ကြားပြီးတဲ့နောက်ပိုင်းရှောလူရဲ့တတားဆိုတဲ့ခေါင်းစဉ်အောက်မှာရှမွေလာအဖြစ်ဖះမိတ်တော်မူရာကိုကြားပြီးတဲ့အခါမှာသူပထမဆုံးကြားရတဲ့သတင်းစကားကပျောက်နေတဲ့မြင်းပြန်တွေ့ပြီဆိုတာပါ
ဘလောက်များအောင်းအောစရာကောင်းလေရှားသုံးကမတွေ့ဘူးဖះအတန်ကြတော့ပျောက်တဲ့အရာကရှားစရာမလိုပဲတွေ့လာတယ်ဒီနေ့ဖះကရှားကြတော့ရှားရင်တွေ့မီဆိုတာကလောကအရာကိုဆိုလိုတာမဟုတ်ဘူးလောကအရာကိုရှားရင်သင်မှာပျောက်သွားနိုင်တယ်လောကထဲမှာရှားနေရင်းနဲ့ပျောက်နေတဲ့လူတွေအများကြီးပဲဖះကိုသင်ရှားမေဆိုရင်သင်အတ္တတာမှာပျောက်နေတဲ့အရာတွေကိုပါပြန်လေတွေ့ရှိလာမှာဖြစ်တယ်မရှာတဲ့အရာတွေကိုတွေ့လာမှဖြစ်တဲ့ရှာရမှန်ဖို့လိုတဲ့သတင်းစကားကြားပြီးတော့နောက်တစ်ဆင့်ကြုံရတာကဖယားခင်အထံကိုသွားနေတဲ့လူတွေနဲ့လမ်းမှာစုံပြီးတော့မုတ်သုံးလုံးထဲကနေမုတ်နှလုံးရရှိခြင်းမှာပဲလာတော့ကတော့ဘေးဖယားစီသွားတဲ့သူနဲ့မှမစုံပါဘူးအခုတော့သူသွားတဲ့လမ်းဟာဖယားစီကိုသွားနေတဲ့ဖယားအလိုတော်ရှိတဲ့လမ်းဆိုတာသိချစီပါတယ်ဖယားကိုချစ်တဲ့လူတွေနဲ့ဖះကိုရှာနေတဲ့စားငတ်တဲ့လူတွေနဲ့တွေ့ကြုံရပါတယ်။တခါတလေစဉ်းစားမိတယ်။အခုဖះအမှုတော်ထဲမှာဖះကိုချစ်တဲ့လူတွေနဲ့စုံရတဲ့အခါမှာဘာဖြစ်လို့အခုမှစုံတာလဲပေါ့။အရင်တုန်းကနီးနီးလေးတော့မတွေ့မိကြဘူး။ဘာဖြစ်လို့များပါလဲလို့တွေ့မိဘူးတဲ့။တကယ်တော့ဖះအလိုတော်ရှိတဲ့အတ္တတာမှာအသက်ရှင်ကြလို့တွေ့မိကြတာဖြစ်တယ်။သွားတဲ့လမ်းတူတဲ့သဘောပါပဲ။သင်ဟာဒုစရိုက်လမ်းကိုရှောက်ရင်ဒုစရိုက်တမန်နေပဲတွေ့မယ်။ဖះအတန်တော်ကြားပြီးအလိုတော်ထဲမှာအသက်ရှင်ရင်ဖះကိုဆံငတ်ပြီးအလိုတော်အတိုင်းအသက်ရှင်နေတဲ့သူတွေနဲ့တွေ့မယ်။သင်ဘလိုလူတွေနဲ့တွေ့နေပါသလဲ။သင်ဟာပေါ်ပေါ်ပြက်ပြက်အသက်ရှင်နေရင်သင်ဘေးမှာလည်းပေါ်ပေါ်နေတဲ့လူတွေဟာပဲဝမ်းရံနေမှာဖြစ်တယ်။သင်ဟာဖះကိုချစ်တယ်ဆိုရင်သင်ဘေးမှာလည်းဖះကိုချစ်တဲ့လူတွေရောက်လာမယ်ဆိုတဲ့သဘောပါပဲ။ကျွန်တော်ဖះကိုတွေ့ပြီးအသက်တာကိုတုထန်စက္ကအနံပြီးအသက်ရှင်တဲ့နောက်ပိုင်းမှာဘဝမှာအဖိုးမဖြတ်နိုင်တဲ့တန်ဖိုးရှိရဲ့ဖះဗိတ်တိတ်ထားတဲ့လူတွေများစွာနဲ့တွေ့ခွင့်ရတယ်။အဲ့ဒီအထဲမှာတော့ဒီနေ့အထိဘယ်တော့မှမမေ့နိုင်တာကတော့ကျွန်တော်ဝိညာဉ်ဖခင်ကြီးများရဲ့ဖြစ်တဲ့ဆရာကြီးမုံတောင်ဆရာကြီးဦးဇင်လာတို့နဲ့တွေ့ခွင့်တို့နဲ့ယဉ်ညီခွင့်ရတာပါပဲ။တကယ်လို့ဒါကျွန်တော်ကဖះအတန်တော်တာမကြားခဲ့ဘူးဆိုရင်သူတို့ဖះဗိတ်တိတ်ထားတဲ့လူတွေနဲ့တိခွန့်တွေ့ခွန့်သူတို့အနာမှာနေခွင့်ရမှာမဟုတ်ဘူးသူတို့လိုပဲကျွန်တော်ဘဝမှာတံပိုးဖျက်လို့မရတဲ့လူတွေနဲ့တွေ့ခဲ့တာများစွာရှိသေးတယ်အထူးသဖြင့်ဖះအတန်တော်ကြားပြီးသူ့ရဲ့ဦးဆောင်မှုနောက်လိုက်တဲ့အခါမှာဖះကိုချစ်ပြီးအမှုတော်မြတ်အတွက်တောက်လောင်နေတဲ့ကျွန်တော်ချစ်စနီးဆီယမရေနူးလေးလည်းတွေ့ဆုံခဲ့ရပါတယ်တကယ်လို့များကျွန်တော်ကဖះအတန်နားမထောင်တတ်တဲ့သူဆိုရင်ဘလို့မိမနဲ့များညားမလဲတော်တော်ကြောက်စရာကောင်းတယ်ဖះအတန်တော်ကြားခြင်းကအိမ်ထောင်ရဲ့အတွက်ပါကောင်းမွန်တဲ့အရာတွေကိုရရှိစေတယ်ဖះအိမ်တော်စီကိုဥတည်သွားခဲ့တဲ့ရှောလူလေးပဲသူများတွေနဲ့တွေ့ဆုံပြီးသူတို့စီကမုတ်တွေကိုလက်ခံရရှိခဲ့တယ်အလာလန်းနဲ့အပြန်လန်းမတူဘူးအပြန်လန်းကတော့တည်င်းကောင်းစောင့်ပြောသူတွေပေကံထောက်ပံ့တဲ့သူတွေအဖြစ်နေပါဖះအတန်တော်ကြားပြီးအတ္တတာနဲ့မကြားခင်တတဟာမိုးနေမြည်လို့ကွာခြားပါလေဒါတွေမကြသေးဘူးရှောလူကပရောဖက်တွေနဲ့တွေ့ဆုံခွင့်ရပြီးသူကိုယ်တိုင်ပရောဖက်ပြုကခြားနာတဲ့သူဖြစ်လာတယ်သင်အတ္တတာကိုခြားနာတဲ့သူဖြစ်စီတာဟာဖះရဲ့စကားပြောခြင်းပဲဖြစ်တယ်ဒါတော့မှဖះစီကဓာတ်ရိုက်ခြားနာခြင်းမဟုတ်ဘူးသစင့်ခြားနာခြင်းဖြစ်တယ်တိုက်ရိုက်တာကြားခွင့်ရရင်ဘလောက်များထူးခြားလိုက်မလဲဒါဝိနဲ့ရှောလူရဲ့ကြွားချချက်ကဒါဝိဟာဖះအတန်ကိုကိုရင်ကြားသူဖြစ်ပြီးဖះမျက်မှောက်တော်ကိုဆွေးလန်းသူစံငတ်သူဖြစ်တယ်ရှောလူကတော့ဖះစကားပြောတယ်ထင်ရှားပြတယ်ဆိုတာနည်းနည်းလေးမှမမြင်ရပဲသူရသူ့ရဲ့ခေါ်အကြံစီနဲ့ပဲသူ့ဘဝကိုခရီးဆက်သူဖြစ်ပြီးဖះအတန်တော်ကိုနားထောင်လို့တူမဟုတ်ဘူးဒါကြောင့်လေနောက်ဆုံးရှင်မွေလာမရှိတဲ့အခါမှာဖះအတန်တော်ကြားရဖို့မာယွန်းရဲ့နီလန်းတွေနဲ့နှဝင်နေစီရောက်တဲ့အထိလမ်းလွဲခဲ့တယ်မဟုတ်လားကိုရိုင်းဖះအတန်မကြားရတဲ့အခါမှာကြားရင်အသက်သာလမ်းလွဲသွားဖို့ဖះစီကနေဝေးကွာပြီးမိမိအကြံစီအတိုင်းအသက်ရှင်သူဖြစ်လာစေတယ်အတန်တော်ကပြန်လေထမြောက်စီတယ်ဆိုရက်ခေါင်းစဉ်အောင်မှာဖះအတန်ကြားတဲ့လူကပဲအနာကမှာဖះဘသူနဲ့အလုံးလုံးမလဲဆိုတာသိတယ်ရှောလူအသက်တာကြဆင်းပြီးဖះစကားနားမထောင်တဲ့အခါမှာရှင်မွေလောကြေကွေးခဲ့ရတယ်နောက်ကဘတ်တော်မှာရှင်မွေလအသက်တာကိုကြေကွေးစေတဲ့အကျင့်တစ်ကျင့်ဖော်ပြထားတယ်ပထမအကျင့်ကသူ့ကိုညင်းပေပြီးတော့ရှင်ပြန်အသက်တောင်းကြတဲ့အချိန်မှာဖြစ်တယ်အဲ့ဒီအချိန်မှာသူအယံခံစားခဲ့ရတယ်
ဒါပေမဲ့ဖယားကသူ့ကိုစကားပြောတယ်ဒါကြောင့်လေသူ့အတ္တမှာပြန်လဲသိမှတ်နိုင်ခဲ့တာပေါ့လူတွေပေခဲ့ပေမဲ့သူမကွေပြောက်ခဲ့ပါဘူးဖယားစကားကသူ့ကိုပြန်လဲသိမှတ်ပေးတယ်ဒါတင်မကသေးဘူးရှောလူကိုကောင်းဆောင်ခန့်လိုက်ပေမဲ့သူ့ရဲ့အခွင့်တကိုးနဲ့အာနာဩဇာဟာနည်းနည်းလေးမှရော့မသွားခဲ့ဘူးကောင်းဆောင်တစ်တူပေါ်လာရင်ကောင်းဆောင်ဟောင်းတွေကနှိမ့်ကျသွားမယ်အပေခံရမယ်လူတွေရှေ့ကနေတဖြည်းဖြည်းကွေပြောက်သွားတာတမန်တော်ပါပဲဒါပေမဲ့ရှင်မွေလကတော့ဒီလိုမဟုတ်ဘူးဖယားအတန်ကိုဆက်လက်နားထောင်နေခြင်းကြောင့်မဟုတ်ရင်အချားဘာအကြောင်းကြောင့်ဖြစ်ရအောင်မှလည်းနောက်တစ်ခါရှောလူလမ်းလွှဲတဲ့အခါမှာလေသူကြေကွေးခဲ့ရပြန်တဲ့ဖယားလခင်ကအနာကမှာသူအလုံးလုံးမဲ့သူ့ကိုဗိတ်ဒိတ်ပေးဖို့သူ့ကိုလမ်းညွှန်လာတယ်ဖယားအတန်ကြားခြင်းကပဲသူ့ကိုကြေကွေးနေရကနေပြန်လေထမြောက်စေတယ်သင်မကျေနပ်ခြင်းအားငယ်ခြင်းတင်ငယ်ခြင်းအမယချင်းထေကမှာပဲလေးလျောင်းမနေပါနဲ့ဖယားအတန်ကသင်ကိုလုံနိုးပါစေကိုတော်ကျွန်တော်ကိုယ်တိုင်2000နှစ်ခုနှစ်မှာရှင်မွေလာကြုံတော့ကြုံခဲ့ဘူးတဲ့အရာရာကိုအာမယဘုသူ့ကိုအပြစ်သင်ရမှန်းမသိနောက်ဆုံးဖယားကိုပါအပြစ်မြင်လာတယ်နောက်ဆုံးဘဝကိုရှော့ပေးဖို့အဆုံးဖြတ်ခံနေသည့်ဖြစ်လာတယ်လူတွေရဲ့ညှင်းပယ်ခြင်းနဲ့အတိမတ်မပြုတ်ခြင်းကိုပဲခံစားရတယ်အမှုတော်မြတ်သေးရနေတော့ထွက်ဖို့အထီးဖြစ်လာတယ်နောက်ဆုံးအနေနဲ့တုံးရဲ့အစာချောင်ဆုတောင်းဖို့အဆုံးဖြတ်လိုက်တယ်ဖယားကိုပြောတယ်ဖယားဘုံမထင်ရှားဘူးဆိုရင်ကျွန်တော်ကိုကြီးကြီးမားမားအတုံးမပြုတ်ဘူးဆိုရင်တော့ပြန်ခေါ်ပါလို့အချိန်ချင်းဆူတောင်းမိတယ်။သုံးရမြောက်တော်နေ့မှာရှုံးနေချင်းထဲမှာလေးပြိုနေတဲ့ကျွန်တော်ကိုဖယားရဲ့ကျင်နာတဲ့အတန်ကလုံနိုးဖြစ်လိုက်တယ်။အေလိယအကူထဲမှာအောင်းနေတဲ့အချိန်မှာဖယားမေးလိုက်တဲ့မေးခွန်းလိုပါပဲ။တင်းဒီမှာဘာလုပ်နေတာလဲ။ယူပါယုံထဲမှာမနေရင်တော့ကူထဲရောက်သွားမှာမဟုတ်လား။ဒီနေ့လူတွေများစွာကယူပါယုံထဲမှာမရှိတော့ဘဲကူတဲ့ရောက်ကုန်တယ်။ညင်တာတဲ့ဖယားအတန်ကအေလိယကိုလုံနိုးလိုက်တယ်လို့ကျွန်တော်ကလည်းလုံနိုးဖြစ်လိုက်တယ်။ရုတ်တရက်ဘေးကနေရလာတဲ့ခွန်အားမမသိတဲ့စွန့်ရည်တက်တီတွေအသက်သားတွေစီးဆင်းလာတယ်။ဖယားရဲ့အတန်တော်ဒီတကိုးနဲ့ပြည့်စုံရင်ထာဝရဖယားရဲ့အတန်တော်ဒီဘုံတကိုးအာနုဘော်နဲ့ပြည့်စုံတော်မူ၏လို့ဆာလံကျမ်းအခန်းကြီး30ကိုအငယ်၄ထဲမှာတွေ့ရတယ်။တသက်လုံးတဆင့်စကားပဲနားထောင်ဖို့မဟုတ်ဘူးဆိုတဲ့ကောင်းစဉ်အောက်မှာဖယားဟာ prophet တွေအမှုတော်ဆောင်တွေဝိညာဉ်ရေးရာရင့်ကျက်သူတွေနဲ့စကားပြောလဲရှိပေမဲ့အဲ့ဒီနေရာမှာပဲခြေနဲ့နေဖို့တော့မဟုတ်ဘူးရှောလူကိုဖယားကရှမွေလာအပြင်စကားပြောပြီးကိစ္စတော်တော်များများကိုစေခိုင်းခဲ့တယ်ပြဿနာကဘာလဲတစ်ချိန်လုံးပဲရှမွေလာပြောမှဖယားစကားကိုတိခွင့်ရခဲ့ပြီးတော့ကိုရယ်ဖယားနဲ့ယင်းဤကျွမ်းဝင်ခြင်းမရှိခဲ့ဘူးဒါကြောင့်ခိုင်းတဲ့အရာတိုင်းမှာအလွဲလွဲအချော်ချော်ဖြစ်တာမဆမ်းဘူးသူကိုယ်တိုင်ဖျားဖော်ပြချက်ဖျားစကားပြောတယ်ဆိုတာတကြိမ်မှမရှိတာနောက်ဆုံးရှမွေလဆုံးမသွားတော့သူ့ဘဝအဆုံးဆုံးကိုမြုပ်တာနောက်ဝင်တဲ့မိမအစီသွားပြီးရှမွေလကိုပြန်ခေါ်ခိုင်းတာကိုပဲကြည့်တော့ဖျားကတခြားလူတွေကိုအသုံးပြုပြီးတင့်ကိုစကားပြောနိုင်ပေမဲ့အဲ့ဒီနေရာမှာပဲရက်တက်မတော်ပါနဲ့လူအချို့က prophet တွေရသစ်ဖယားစကားပြောတာကိုအရန်သဘောကျတယ်။ဒါကြောင့်ဘာလို့လို့သူတို့စီသွားပြီးတော့မေးကြတယ်။ကြာလာတော့ကိုရင်ဖယားနဲ့စကားပြောပြီးဖယားအတန်ကြားရမယ့်အစားအလွေလန်းလိုက်က prophet တွေစီပြေးပြီးတော့ဘယ်မေးကြမြန်းကြတယ်။နောက်ဆုံးဘာဖြစ်လဲ။ဘေဒင်ဆရာလိုလိုအောက်လန်းဆရာလိုလိုဖြစ်ကုန်ပြီးတော့ကိုရင်ဖယားအတန်ကြားဖို့ဝေးခဲ့ကြတယ်။သစင်ကြာနာခြင်းမှာကိုရိုင်းကြာနာခြင်းစီလို့ဆိုရဲကောင်းစဉ်အောက်မှာဒါဝိတ်ကတော့ထူးခြားတယ်သူစီကို professional လာရောက်လာပြီးတော့ဖယားသခင်ရဲ့စကားအတန်ကိုသစင်ကြားခွင့်ရတယ်သူကတော့အဲ့ဒီမှာပဲရက်မနေခဲ့ဘူးအမြဲတမ်းဖယားနဲ့ယင်းနှီးတွဲဝင်ခြင်းကိုတည်ဆောက်တယ်နောက်ဆုံးသူဟာအရာရာမှာဖယားနဲ့တိုင်ပင်တယ်ဖယားစကားနားထောင်တယ်သူခံစားချက်နဲ့ဘာတစ်ခုမှမလုပ်ဘူးစစ်တိုက်တာတောင်မှဖယားအတန်မကြပဲသူမတိုက်ဘူးအမေဖယားလက်ကရဲ့လမ်းပြမှုကိုသူစောက်ခဲ့တယ်တာဟာရှောလူနဲ့ဒါဝိရဲ့ကြွားချချက်ပဲသင်ဟာရှောလူလိုပဲအစစ်ကြားရတဲ့ဖယားစကားမှာထင်နဲ့နေမလားဒါဝိလိုကိုယ်တိုင်ကြားရတဲ့ဘုရားကိုချီတက်မလားဆိုတာသင်ကိုယ်တိုင်ဆုံးဖြတ်ချက်ချရမှာဖြစ်တယ်ကြိုးတင်ပြင်ဆင်ခြင်းဆိုရက်အောက်မှာဖယားစကားနားမထောင်တဲ့ရှောလူကိုမပိတ်ခင်ကလေးကဖယားကဒါဝိတ်ကိုတွေးခဲ့ပြီးသားဖြစ်တယ်။ရှောလူကိုပေလို့ကြေကွေးနေတဲ့ရှမွေလစီကိုဖယားစကားရောက်လာတယ်။သူကြိုတင်ပြင်ဆင်ထားတဲ့နောက်တမဲ့ကောင်းဆောင်ရှိနေတဲ့နေရာကိုဆင်လွတ်ခဲ့တယ်။
ဖယားဟာအမြဲတမ်းကြိုတင်ပြင်ဆင်တဲ့အစီအစဉ်ရှိပြီးသားဖြစ်တယ်။အဲ့ဒီပြင်ဆင်ထားတဲ့အရာတွေကိုလည်းအမြဲထုတ်ဖို့ပြောဆိုလည်းရှိတယ်။ဖယားစကားပြောခြင်းကိုသင်ကြားရရင်အနာဂတ်မှာဖယားကဘာတွေလုပ်ဖို့စီစဉ်နေသလဲဆိုတာကိုလည်းသင်သဘောပေါက်လာပါလိမ့်မယ်။ဖယားဟာအရာရာကိုကြိုတင်ပြင်ဆင်လည်းရှိတယ်။လူတွေကဘာကြောင့်အတ္တတာမှာစိုးရိမ်ခြင်းတွေအောက်မှာပြားပြားဝုတ်နေရတလေအကြောင်းကတော့ဖျားချိုတင်ပြင်ဆင်ထားတဲ့အရာတွေကိုကြားသိရခြင်းမရှိလို့ပါကိုလျက်ဆိုတဲ့လူဘလူကြီးကလာရောက်စိန်ခေါ်ခင်ကလေးကဖျားကသူ့ကိုဂေးသလုံးနဲ့လေးချမယ်ဒါဝိတ်ကိုချိုတင်ပြင်ဆင်စကားပြောထားပြီးတာမဟုတ်လားဖျားကအရေးပေါ်အလုပ်မလုပ်ဘူးအမြဲချိုတင်ပြင်ဆင်ထားပြီးတာအဲ့ဒီအရာတွေကိုဖျားစကားကြားတတ်တဲ့လူကပဲသဘောပေါက်တယ်သင်ဟာဖျားစကားပြောတာကိုရှင်းရှင်းလင်းလင်းကြားထပ်ဖို့ပဲလို့တဲ့ကြိုပြောထားတာကိုကြားထားရင်ကြုံလာတဲ့အခါကြောက်စရာမလိုတော့ဘူးပေါ့အဲ့တော့ဒီကောင်မတို့ကျွန်တော်တို့ဖခင်ရဲ့အတန်နေ့တိုင်းမှာကြားဖို့ရန်တော့လိုပါတယ်အကြောင်းဖခင်အတန်ကြားဖို့ဆိုတာဖခင်နဲ့ရင်းနှီးဖို့လိုတယ်ဖခင်နဲ့အတူတွားလာဖို့ရန်တော့လိုတာဖြစ်တယ်အဲ့တော့အယောက်ချင်းစတိုင်းဖခင်အတန်ကိုကြားပြီးမှအောင်မြင်တော်သူတွေဖြစ်ပါစေလို့အယောက်ချင်းစတိုင်းကိုဆုတောင်းပေးတာဖြစ်တယ်အယောက်ချင်းစတိုင်းဖခင်ကောင်းကြီးပေးပါစေဘိုင်ဘိုင်